ထိုင်ဝမ်ကိုသိမ်းပိုက်ရင်းနဲ့ပရဝေတရုတ်တမလရှီကျင်းဖင်ကသူတို့ရဲ့လုံလိုက်ဆွမ်းအားကိုတန်လျာရှိနေတော့လဲထိုင်ဝမ်ကိုကျူးကျော်ရန်2028ခုနှစ်တွင်အစင်တစ်ဖြစ်နေစေရမယ်လို့တရုတ်စစ်တပ်ကိုညွှန်ကြားထားကြောင်းအမေရိကန်မှထောက်လှမ်းသိရှိထားတယ်လို့ CIA Director William Vance အဆိုကိုကားပြီး AB သတင်းတွေဖော်ပြထားပါတယ်ရုရှားရဲ့ယူကရိန်းကျူးကျော်စစ်ကိုဥပမာပေးပြီးအထက်ပါတိုင်းပြောဆိုခဲ့ခြင်းလည်းဖြစ်ပါတယ်အမေရိကန်နေနဲ့စေရေးရပြည်ပခဖြစ်ပွားရမယ်ဆိုပါကထိုင်ဝမ်ကိုအပြည့်အထိန်ချုပ်မယ်ရှီရဲ့ဆန္ဒကိုအလေးနက်ထားဆောင်ရွက်သွားမယ်လို့ဗန်စ်ကရုပ်တံအင်တာဗျူးတစ်ခုတွင်ပြောကြားခဲ့ပါတယ်ထိုင်ဝမ်ကိုသိမ်းပိုက်ရေး2028ခုနှစ်တွင်အသစ်ပြင်ထားရန်တရုတ်တမလကတရုတ်စစ်တပ်နဲ့စစ်တပ်ခေါင်းဆောင်များကိုညွှန်ကြားထားတာကိုသိရှိထားကြောင်းတို့တော့2028ခုနှစ်ဒါမှမဟုတ်တခြားအချိန်တစ်ခုခုမှာထိုင်ဝမ်ကိုကျူးကျော်ရန်ဆုံးဖြတ်ထားခြင်းမျိုးမဟုတ်ကြောင်းဗန်စ်က CBS တင်ကိုပြောခဲ့ပါတယ်တမလရှိနေစစ်တပ်ခေါင်းဆောင်များဟာကျူးကျော်မှုအတွက်သူတို့လှုပ်ဆောင်နိုင်မလားဆိုတဲ့အပေါ်တန်လျာရှိနေတယ်လို့ထင်မြင်ကြောင်းလဲဘန်စ်ကပြောခဲ့ပါတယ်။1949ခုနှစ်ပြည်တွင်းစစ်ကြောင်းတရုတ်နဲ့ထိုင်ဝမ်နှစ်နိုင်ငံကွဲခဲ့ရပါတယ်။ထိုင်ဝမ်ကအချုပ်အခြာအာဏာပိုင်နိုင်ငံတစ်ခုဖြစ်ကိုယ်ပိုင်အုပ်ချုပ်မှုကိုကျင့်သုံးတော့လဲကုလသမဂ္ဂဒါမှမဟုတ်ဘယ်အရာကြီးနိုင်ငံကမှတရားဝင်အသိမှတ်ပြုထားခြင်းမရှိပါဘူး။1989ခုနှစ်မှာတမလချင်းမီကာတာကဘေကျင်းအစိုးရကိုအသိမှတ်ပြုခဲ့ပြီးထိုင်ဝမ်နဲ့ပြန်လည်ဆက်ဆံရေးကိုဖျက်တောက်ခဲ့ပါတယ်။အရာဝတ်တော့ပြောင်းမှုအဖြစ်ကွန်ကရစ်လွှတ်တော်ကထိုင်ဝမ်ဆက်ဆံရေးဥပဒေကိုအတည်ပြုခဲ့ပြီးထိုင်ဝမ်နဲ့ဆက်ဆံရေးကိုထိန်းသိမ်းရန်စံတစ်ခုကိုဖန်တီးခဲ့ပါတယ်။တရုတ်ဘက်ကထိုင်ဝမ်ကိုသူတို့ပိုင်အဖြစ်ပြောဆိုထားပြီးနိုင်ငံကြားဆက်ဆံရေးတင်းမာမှုရှိနေချိန်မှာကျွန်းရဲ့ဒီမိုကရေစီကိုထိန်းသိမ်းရေးအတွက်အမေရိကန်ဘက်ကအကူအညီများစွာပေးခဲ့ပါတယ်။တရုတ်ဘက်ကကျူးကျော်လာဘက်ကအမေရိကန်နေနဲ့ထိုင်ဝမ်ကိုကောက်ကွယ်ပေးတော့မယ်လို့လည်းတမလဂျိုးဘိုင်နန်ကပြောပါတယ်။ထိုင်ဝမ်ရေးကိုငြင်းချမ်းစွာဖြည့်ရှင်းစေလိုတယ်လို့အင်ဖီရိုဘက်မှထပ်လောင်းပြောဆိုခဲ့တော့လဲတရုတ်ဘက်ကတိုက်ခိုက်လာပါကထိုင်ဝမ်ကိုအမေရိကန်တပ်များစေလို့မလားဆိုတာနဲ့ပတ်သက်ပြီးတော့နှုတ်ဆက်လျက်ရှိပါတယ်။ရုရှားရဲ့ကြီးကြပ်မှုကိုခံနေရတဲ့ယူကရိန်းပေါ်အမေရိကန်ရဲ့ဥရောပမဟာမိတ်များကထောက်ပံ့မှုလှုပ်ဆောင်နေခြင်းကတရုတ်အစိုးရအတွက်အဟန္တာဖြစ်စေလျက်ရှိကြောင်းတို့တော့တစ်ဖက်မှာလည်းတရုတ်တို့ကထိုင်ဝမ်ကိုတိုက်ခိုက်နိုင်ဖို့ရှိနေတယ်ဆိုဒီမှာလည်းပို၍ခိုင်မာလာကြောင်းဗန်စ်ကတနင်္ဂနွေနေ့ကအင်တာဗျူးနဲ့ပြောကြားခဲ့ပါတယ်။